ယုတ်ကိုဆိုတာအရှိောက်က you only Only cute cute online online. ကဟုတ်online မှာပဲ cute တယ်သူတွေကအဲ့ချင်းကကြတော့လေဟိုဘလို့စပြီးတော့အဲ့အကြောင်းအရာရတယ်ဆိုတော့ကျွန်တော်ရဲ့နောက်ကျွန်တော်တကယ်ချင်းညီကိုလိုပေါင်းတဲ့တကယ်ချင်းတောက်ရှဲ Daniel ဆိုတာကျွန်တော်ညောင်ခီးသွားနေတဲ့အဲ့ဒါဟာပြောနေတဲ့အဲ့လိုထွေရသေးပါရှောက်ပြောကြပါဗျာအဲ့လိုပြောရင်ပြောရရနေပြီးတော့အဲ့အဲ့စကလုံးကပါလာပါလာတော့โอเคดูอ่ะละทะชิ้นยีมั้ยဆိုပြီးတော့အာအဲ့အဲ့ယိုကိုဆိုတဲ့ဟာနဲ့တခြင်းยีဘူးစပြီးတော့တဲပြတ်သွားပါတခြင်းဒီတခြင်းထဲမှာကြတော့ဟိုနှစ်ပိုင်းပေါ့နော်အကြောင်းအရဟို first one မှာတစ်မျိုး first two မှာ first one ကြတော့အဲ့လိုဟိုတကယ်မှာ effect တွေနဲ့အတကုံတွေစွပြင်ထားပြီးတော့အရင်နေကျူပြီးတော့ကွာအပြင်မှာလည်းတွေ့ရောအဲ့လိုမျိုးကြီးလည်းမဟုတ်ဘူးကွာအဲ့လိုဖြစ်နေတဲ့ဟာမျိုးတွေနားလို့အဲ့အဓိကအဲ့ပထမပိုင်းကတော့အဲ့လိုဟာမျိုးဖြစ်ပြီးတော့ဒုတိယပိုင်းမှာကြတော့ဟိုဘယ်ပြောမလဲ online မှာဆိုရင်တော့အရင်ဟိုစကားပြောညက်တယ်ကွာအဲ့လိုအရင်အဆင်ပြေကြမ်းကြောက်ကြညီမလေးအရင်လာတယ်ပါဆိုရင်နောက်ရောက်လို့ရှိရင်ဟာအဲ့တယောက်ကဘာဖြစ်တာပါဆိုပြောတဲ့မျိုးအဲ့လိုမျိုးကျွန်တော်ဟိုကြုံမှုတွေကြွာကြုံမှုတဲ့ခါကျတော့အဲ့လိုအဲ့ဒီဟာအိုင်ဒီယာရလာလို့အဲ့ဟို online မှာဆိုရင်တော့ဟိုစကားပြောလဲချူတာတယ် cute တယ်တော့ရင်ကြီးကြီးလေးလေးမမာပြီပေါ့ပြီးရင်တော့အပြင်မှာအဲ့လိုမဟုတ်ဘူးကြာအဲ့လိုဖြစ်နေတဲ့ဟာမျိုးဒုတိယဘက်ကတော့အဲ့လိုအကြောင်းမှာအဲ့ဒါနဲ့ဒီတစ်ပုံလုံးကို you only cute online ဆိုပြီးတော့လုပ်ဖြစ်သွားတာပါ